帰ってやしたがり、路縁里あよみょ、なゆじゃらば、でね、さだなろね、なたまや、まぜ、たこ、こざ、たきやたんぼんや、ちゃうせ、こくね、たぼんらびじょ、でせ、でや、かれね、なたんしこ、えぐら、တည့်ရအင်္ဂါနေ့ညနေပိုင်းအချိန်မှာရန်ကုန်တိုင်းဗဟန်းမြို့နယ်ပါဠိတရမရှေတောင်ကုန်းသာသနာရေးသာကြီးအတွင်း၌ကျေးဇူးတော်ရှင်ပါဠိတရမရွှေတော်ရွှေတောင်ကုန်းရေးသာဆရာဘုရားကြီးဦးထိပ်ထားပြီးတော့18ကျင်းမြောက်ဗုဒ္ဓရင်ကျင်းမှုအခြေပြုသင်္တန်းသဏ္ဍာသင်္တန်းတို့များသဏ္ဍာန်ဖြစ်တဲ့ရှင်သာမဏေများသဏ္ဍာန်သူဖြစ်တဲ့သီလရှင်ခေါ်ရတဲ့တိတ်ခါရှင်များကောင်းမှုတရားကိုကြိုးကြိုးစားစားဝန္တာအာရစိတ်ပါဝင်စားစွာဖြစ်ခြင်းကြိုးစားအထောက်နေကြတဲ့အခါမှာပြောရမယ့်တရားစကားလေးကလို့တဲ့လူတရားပေါ့လက်တော်ဘုရားဟောတဲ့ဇာတ်ရည်မှာတန်တော်သောဘဂဝါဓမ္မသာယဓမ္မန္တိတိတိဘုရားဟာအလိမ္မာဆုံးအရင်ကြီးဆုံးတပည့်ပါမှာဘာအပြည့်မှပြောစရာမရှိအပြည့်ရှာလို့မတွေ့အောင်အလိမ္မာဆုံးအရင်ကြီးဆုံးဖြစ်တော်မူတဲ့သတ္တဝါများအတွက်လည်းလိမ္မာဖို့ရင်ကြီးဖို့ရာအတွက်ဤကောင်းလမ်းမှန်တရားများကိုဟောကြားဆုံးပါတော်မူတယ်။တရားဘုရားသာသနာနဲ့တကယ်တိတိခိုက်ခိုက်တွေ့ရတဲ့ပုဂ္ဂိုလ်များကိုရောနှုတ်ရောစိတ်ရောလိမ္မာကြတာကြီးပဲရင်ကြီးကြတာကြီးပဲသံတောသောဘဂဝါသမထာယဓမ္မန္တိတိတိဘုရားရှင်ဟာအပုခတိအာလုံးငိမ့်တော်မူပြီပါဘာဘူးမှမရှိတော့သတ္တဝါများအတွက်လဲအပုငိမ့်ကြောင်းဖြစ်တဲ့တရားကောင်းတရားမှန်ဤကောင်းဤမှန်များလံကောင်းလမ်းမှများဖို့သုံးမဉာဏ်ကြဟောပြတော်မူလေ။ဒါကြောင့်ဘုရားသာသနာနဲ့တွေ့ရတဲ့ပုဂ္ဂိုလ်ဒီအလုံးဟာငြိမ်ချမ်းကြတယ်။ငြိမ်သက်ကြတယ်။ကိုယ်အမူအရာ၊နှုတ်အမူအရာ၊စိတ်အမူအရာတွေငြိမ်ချမ်းတယ်၊ငြိမ်သက်တယ်၊ထိမ့်သိမ့်နိုင်တယ်။အာယုံကိုအသိစိတ်နဲ့အနိုင်ယူပြီးတော့အာယုံကြောင့်မိမတော်ရမိတော်လာလဲမိမလမ်းမှာငြိမ့်တတ်အောင်ဆန်းဆောင်နိုင်ကြတယ်မိမလမ်းမှာငြိမ့်အောင်ဆန်းဆောင်ပေးနိုင်ကြတယ်လို့ဆိုတာမနုဿဆိုတဲ့ပါဠိစကားမနုဿမှာမနဥဿသံကဲသောစိတ်ထမ်းရသောစိတ်ရှိတဲ့ကြောင့်လူလွန်ကဲထမ်းရတဲ့စိတ်ကကောင်းတဲ့ဘက်ကရောမကောင်းတဲ့ဘက်ကရောနှစ်မျိုးလုံးရတယ်မကောင်းတဲ့ဘက်ကကြတော့ဖြက်အားကောင်းတဲ့ဘက်ကကြတော့တက်အားအကောင်းတဲ့ဘက်မှာလဲလူဟာမိုက်ပြရမလားကန်းကောက်အောင်မိုက်ပြနိုင်တယ်အဝိဇ္ဇငရဲ့အစီရောက်သွားပြီအစ်ရောက်သွားနိုင်လောက်အောင်ရောက်သွားနိုင်ကြောင်းဖြစ်တဲ့အမတန်ဆိုးတဲ့အာကုတ္တရေးတွေချက်ချင်းထားလုံနိုင်တယ်ဒုညတွေပျက်စီးသွားအောင်ချက်ချင်းဒုက္ခရောက်သွားအောင်လုံနိုင်တယ်
အဲ့လိုဖြက်အားဖက်ကလည်းထက်မြက်လွန်ကဲတဲ့စိတ်ရှိတယ်လောကလူချင်းကြောက်နေရတာအဲ့ဒီအဖြက်သမားကြောက်နေရတာလေဗျဖြက်အားကောင်းတဲ့ဖြက်အားများတဲ့ဖြက်အားလွန်ကဲတဲ့ပုဂ္ဂိုလ်တွေကြောက်နေရတယ်မိဘကလည်းသားသမီးကြောက်ရတာပဲဖြက်အားများပြီဆိုရင်သာသမီးကြောင့်မိဘစိတ်ငြိမ်းစိတ်တရှုပ်စိတ်တဆင်းရဲဖြစ်အားများတဲ့သာသမီးကြောင့်မိဘကြောက်နေရတာစိတ်ဆင်းရဲနေရတာဖြစ်အားများရဲ့တပည့်ကြောင့်ဆရာသမားလည်းစိတ်ငြိမ်းရတာဒီပြင်တစိမ့်ချင်းဆိုတာတော့မပြောနေတော့ဘူးအဲကြောင့်ဖြစ်အားများတဲ့လွန်ကဲထမြက်တဲ့စိတ်ရှိတဲ့ကြောင့်လေလူပြီးတော့တက်အားကောင်းတယ်လူဆိုတာသတ္တဝါတွေထဲမှာပရဏအကြဆုံးပဲဟောဘုရားဖြစ်တဲ့အဖြစ်လူကစွမ်းနိုင်တယ်ကောင်းတဲ့အလုပ်တွေလုပ်ပြရမယ်ဆိုရင်လေလူလောက်စွမ်းနိုင်ရှိဖို့လူကအစွမ်းဆုံးပဲအဲ့လိုတက်အားများပြတဲ့တက်အားလွန်ကဲတဲ့ထက်မြက်လွန်ကဲသောစိတ်ရှိတဲ့ကြောင့်လေလူတဲ့အဲအောင်လူဟာဥဝဲဥဝဲနဲ့ဖွာလာရင်အမျိုးတော်မှန်လာပြီနော်အဖိုးတန်လို့တော့ပြောလို့မရသေးဘူးနော်ဖြက်အားကလက်ဦးသွားရင်အမျိုးမှန်ပေမဲ့အဖိုးတန်မှာမဟုတ်ဘူးတအားကလည်းဥသွမ်းမှာပဲအမျိုးလဲမှန်မယ်အဖိုးလဲတမ်းမယ်လူဟာအမျိုးတော်မှန်တယ်သတ္တဝါတွေကျမှပဒါနာအကြဆုံးဖြစ်နေတော့အမျိုးတော်မှန်တယ်အဖိုးတမ်းဖို့ကြတော့ဖြက်အားကိုဖဲပြီးတော့မှတအားတွေကျော်ဝလာအောင်များပြလာအောင်ပြည်စုံလာအောင်စူးစမ်းနိုင်မှလူဟာအမျိုးမှန်ရာကနေအဖို့တန်ဆိုတာဖြစ်သွားနိုင်တယ်။ဒါကြောင့်ဖြက်အားတက်အားများပြကဲလုံးမြင့်မားပြန်ဧကံလူခေါ်ရ။အကောင်တစ်ခုကြောင့်သာလူခေါ်တာမဟုတ်ဘူးအစိုးကြောင့်လည်းလူခေါ်တာပဲ။လောကဒုက္ခဘေးရန်အန္တရာယ်ကြီးတဲ့မှာလူကြောင့်ဖြစ်တဲ့အန္တရာယ်ဟာကြောက်စရာကောင်းဆုံးပဲ။လူကြောင့်ဖြစ်တဲ့ဘေးရန်လူကြောင့်ဖြစ်တဲ့ဒုက္ခလူကြောင့်ဖြစ်တဲ့နောက်အရှက်ရာကြောက်စရာကောင်းဆုံးပဲကောင်းတဲ့ဘက်မှာလည်းလူရဲ့စွမ်းဆောင်ချက်ဟာအဝဇ္ဇာကောင်းဆုံးပဲလူရဲ့စွမ်းဆောင်ချက်ဟာမြတ်နိုးပဲအကောင်းဆုံးပဲဒါကြောင့်ဖြဲအားတက်အားများပြကဲလွန်မြင့်မားပြန်ဤကံလူခေါ်ရဖြက်အားကိုဖဲတက်အားကျွဲတကယ်လူဖြစ်ကြဖြက်အားကိုဖဲပြီးတော့တက်အားတွေရရှိလာအောင်များပြလာအောင်ကျဲဝလာအောင်ကြိုးစားအထောက်နာမှာတကယ်အဖို့တန်တဲ့လူအစ်စ်လို့ဖြစ်ခွင့်ရတယ်အမျိုးမှန်ရာကနေအဖို့တန်နေဖြစ်လာကြတယ်တရားကိုသာမဏေရောဒီလရှင်ခေါ်တဲ့ဒုက္ခရှင်တွေကိုနေရတဲ့အချိန်အပိုင်းအခြားအတွင်းလေးမှာဘုရားရဲ့တရားကြီးအောက်မှာအစိုးတွေကိုဖဲပြီးတော့ဖြက်အားတွေကိုဖဲပြီးတော့တက်အားတွေထုံးရအောင်ကျော်ဝနေအောင်ဖြစ်ချင်းလက်ချင်းအထောက်နေကြတာဒါဖိုးတန်လို့ဖြစ်အောင်လုပ်ကြတာဖြက်အားကိုဖဲတက်အားကျွဲတခဲလို့ဖြစ်ကြလိမ္မာရင်ကြီးအစဉ်ဤဖြူဖွေးအယောင်လှလိမ္မာတဲ့ပုဂ္ဂိုလ်ရင်ကြီးတဲ့ပုဂ္ဂိုလ်များမိပါဆိုလဲသာသမီးကြီးလို့မဝဆရာဆိုလဲတပည့်ကြီးလို့မဝနဲ့အချင်းချင်းဆိုလဲကြီးလို့မဝနဲ့နော်ဒီလားအယောင်နဲ့တမာတိအယောင်နဲ့ဝိပဿနာအယောင်နဲ့တရားအယောင်နဲ့ဖြူဖွေးပြီးတော့ကိုယ်လည်းစိတ်အေးရနောင်လည်းစိတ်အေးရကိုယ်အကြောင်းပြုကိုယ်လည်းစိတ်အေးရသူလည်းစိတ်အေးရအကောင်းဆုံးအလုပ်လုပ်နေရတယ်အခုသာသနာရေးလောက်အေးတဲ့အရေးရှိဘုရားရေးတရားရေးလောက်
အေးတဲ့အရေးမရှိဒါကြောင့်လူအစ်စ်ဖြစ်ခွင့်ရတယ်လို့တွေးလိုက်တန်တွေးလိုက်တန်ကျင်းလို့စရာတွေဖြစ်နေကြတယ်ဒါလေးလိုက်ဆိုကြမယ်ဖြစ်အားတက်အားရပြကဲလွန်မြင်မပြန်ဧကံလူခေါ်ရာဧကံလူခေါ်ရာဖြက်အားကိုဖဲဖြက်အားကိုဖဲတဲ့အားကျွဲဖြက်အားကျွဲတကယ်လူဖြစ်ချာဖြက်တဲ့လူဖြစ်ချာလိမ္မာရင်ကြီးလိမ္မာရင်ကြီးအစင်ဤအစင်ဤဖြူဖွေးအယောင်လာဖြက်အားတက်အားရပြကဲလွန်ရပြကဲလွန်မြင့်မပြန်မြင့်မပြန်ဧကံလူခေါ်ရဧကံလူခေါ်ရဖြက်အားကိုဖဲဖြက်အားကိုဖဲတဲ့အားကျွယ်တဲ့အားကျွယ်တကယ်လူဖြစ်ချာတကယ်လူဖြစ်ချာလိမ္မာရင်ကြီးအစင်ဤသူဖွေးအယောင်လာသူဖွေးအယောင်လာအေးခဏဝကြတာမလို့တာနော်ကိုကိုရင်လေးတွေဟောဘလောက်ကြည့်လို့စရာကောင်းလဲဘလောက်ချက်တည်းရှိလဲနော်ဆရာသမားကောင်းရဲ့လမ်းညွန်သွန်သင်မှုနဲ့ဘုရားရဲ့တရားရဲ့မှာနေပြီးတော့ကျင့်သုံးရတာဧကရှင်သီလရှင်လေးတွေဒီလိုအကျင့်တရားလေးတွေကျင့်ပြီးတော့နေစင်နေမြတ်တရားလုပ်ကလေးလုံးနေရတယ်ဒီတိကောင်းတဲ့ကျက်တည်းရရှိမှမရှိပဲနဲ့လောကကြီးကြီးလည်းတော့ကောင်းကြီးတယ်လည်းကတုံးကြီးဟုတ်တယ်မလားကျောင်းကောင်းကလည်းကတုံးကြီးတုံးတယ်ဝတ်ထားတဲ့အဝတ်ကြီးတော့လည်းလူတွေမကြိုက်တဲ့အယောင်ကြီးလူတွေမကြိုက်တဲ့ပုံစံကြီးဘာရစွန်းတဲ့အဝတ်တဝတ်ထားကြတာလောကကြီးကြီးရင်တော့မစားဘူးလို့ထင်ပါဖို့တရားပဲကကြည့်ကြတော့လှလိုက်တာကျက်တည်းရရှိလိုက်တာထဲဝါလိုက်တာအဲအောင်လူမှာဖြက်အားနဲ့တက်အားနှစ်ခုရှိတယ်အခုသွားနေတာတက်အားဆိုတဲ့လမ်းကြောင်းကသွားနေတာဖြက်အားများတဲ့ပုဂ္ဂိုလ်ကိုပူလို့ခေါ်တယ်လူလို့မခေါ်ဘူးဖြက်အားများရင်ပူတက်အားများလာရင်လူအဲ့လိုပူရဲလူရဲလို့နှလံ꿰သွားတယ်ပူဖြစ်အောင်လုပ်တာကဘာလဲဆိုတော့ဒီကဏ္ဍမှာအဆိုးဆုံးဆိုတဲ့အရာရှိတယ်အဆိုးဆုံးဆိုတာမှနည်းနည်းမဟုတ်ဘူးအဆိုးဆုံးအရာရှိတယ်ဘာလဲဆိုတော့တရားပေါင်းကြည့်တော့နှစ်ခုတည်းပါဒုက္ခရဲ့ကိလေသာရဲ့တဲ့နှခုဩနာတိစတဲ့ဒုက္ခရဲ့လောဘဒေါသမောဟပူစီးတဲ့ကိလေသာရဲ့အဲ့ဒါတွေကဒီခန္ဓာမှာအဆိုးဆုံးဖြစ်အားပါလေသူတို့ပူစီးကြအဆိုးဆုံးရှိသလိုအကောင်းဆုံးလည်းရှိတယ်အကောင်းဆုံးဆိုတာကဓမ္မလူစစ်စစ်ဖြစ်အောင်မြင့်တင်ပေးတဲ့ဓမ္မလူကိုအညံ့တလူလူလွတ်သူပေးတဲ့ဓမ္မကောင်းမှုတရားအဲ့ဒါကဒီခန္ဓာမှာအကောင်းဆုံးအဆိုးဆုံးမရှိရင်လေဒီလိုတရားအလုပ်တွေလုပ်စီရလုံးမမဟုတ်ဘူးဗျာတရားဆိုတာကိုအဆိုးကိုစိန်ခေါ်ပြီးတော့လုပ်တာဟာသာသနာပေါ်လာတဲ့ကောအဆိုးကိုစိန်ခေါ်ပြီးပေါ်လာတာဒုက္ခရဲ့ကြီးလေတာရဲ့အဲ့ဒါကိုစိန်ခေါ်ပြီးတော့သာသနာပေါ်လာတာအခုလိုဓမ္မအလုပ်တွေသီလသမာဓိဝိပဿနာပညာအလုပ်တွေဖြစ်ကျင်ထူစားကြရတာလေဒုက္ခကိလေသာဆိုတဲ့အဆိုးတွေရှိနေလို့အဲ့ဒီအဆိုးတွေကိုနိုင်မှာအကောင်းအရာမှာဒါကြောင့်အဆိုးဆုံးကဒုက္ခနဲ့ကိလေသာအကောင်းဆုံးကဓမ္မလူရဲ့နေစဉ်အလုပ်ကပါလဲဆိုတော့အဆိုးဆုံးကိုဖြတ်ကျော်၍အကောင်းဆုံးကိုနှိုက်ယူခြင်းအဆိုးဆုံးကိုဖြတ်ကျော်ပြီးအကောင်းဆုံးနှိုက်ယူတာဒါလူရဲ့မေ့စဉ်အလုပ်
ก็ต้องลุกขึ้นอ่ะมาลุกนั่งดีบุมาดีโลลุกเดียชิวโลเอร่าสู้มาพิจารณาโลพิโอเดจักเดี๋ยวก้าวมาโนดีเดตัวตัวสู้กูมาพิจารณาโนลุกนั่งบุอากุโลเฉยนี่ยามยามอยู่ก็เลี้ยงท่าเลยเลี้ยงเนี่ยอากงกูเท่าอยู่เด้เลี้ยงเนี่ยสู้กูอันนั้นอยู่นั่นเนี่ยเลี้ยงเนี่ยยามต่อมาเว้ยทุกข์เนี่ยที่เด้อสู้นักขึ้นมาทุกข์ก็ช่างติงโลไม่ยากกิเลสก็ช่างติงโลยากเลยอัปมาตะเตยสุดากิเลสเนี่ยช่างติงบุญนิสันเนี่ยอัปมาตะยังขันเนี่ยตีละตมาดีวิปัสสนาเด็กหาสมบัติอะไรหากิเลสเนี่ยช่างติงเนี่ยเราไปตีละพี่เนี่ยยังวิเด็กมากิเลสเนี่ยช่างไม่ยากตมารีปวานีปริยุทธานากิเลสานิช่างเป็นลอยยาเดวิปัสสนาอัตถุเนี่ยโยนขันธ์ว่าเมฆต้นละเป็นยานิสุเนียดาสุโลขันธ์มาเมฆตัวนี้เดมีอมพยพไปเมฆตัวนี้เดนุติยากิเลสานิเนี่ยจะช่างเป็นนี่ละกิเลสานิช่างเป็นลอยยาเดกิเลสได้ช่างเป็นลอยยาเองกิเลสานอกก็ลาเดไล่ละเดสิญญตาช่างลอยยาเดสิสิญญราช่างลอยยาเดสิปูราช่างลอยยาเดสิเปตตาช่างลอยยาเดเตยาဆိုတာအဲ့ဒါပဲအပူကိုช่างတင်းတဲ့အလုပ်တဲ့ကြီးလေသာช่างတင်းနိုင်တာနဲ့စိတ်တွေပူလောင်တဲ့စိတ်တွေအေးပြီးတော့လှုပ်တဲ့စိတ်တွေငြိမ်လာတဲ့အတွက်ဉာဏ်တွေပွန့်လာဉာဏ်ပွန့်လာတော့ဆောင်လို့မရတဲ့ဒုက္ခဟာညာအဝရောက်သွားကြရဒုက္ခကိုပါနိုင်သွားတယ်ဆောင်လို့မရတဲ့ဒုက္ခကိုပါအနိုင်ရလွန်မောနိုင်သွားတယ်ဒါကြောင့်အဆိုးကိုအနိုင်ရဖို့ရအတွက်အကောင်းဆုံးဖြစ်တဲ့ဓမ္မကိုဖြစ်ကျင်ထူစွာအထောက်နေကြတာဒါကြောင့်ဖြည့်အားများရင်ပူတက်အားများရင်အညွန့်တလူလို့လွန့်ထွန်းလာလို့လူမောင်လူအေးဆိုတဲ့ចောင်းသားလေးတယောက်ရှိရပါ့။ပညာသင်ကြားကစားကလေးလေးတယောက်။ဇနီးတော်သူဆရာကမောင်လူအေးကိုခေါ်ပြီးတော့စာရေးခိုင်းကျောက်တင်ဘုံထဲမှာစာတစ်လုံးအရေးခိုင်းဟဲ့လူအေးလာစမ်းလာစမ်းကျောက်တင်ဘုံထဲမှာလူလို့ပြကြရေးပြစမ်းကွာရေးပြတော့သူကလာရည်တော့အလဲတက်တက်ကမကွင်းဘူးဗျဘယ်ဘက်ကအကွင်းလေးကိုအပေါ်နာကပ်ပြီးတော့တေးတေးလေးကွင်းဘယ်ဘက်မှာအပေါ်နာကအကွင်းလေးကိုတေးတေးလေးကွင်းတော့အောက်ဝိုက်ချနှာချောင်းငင်လိုက်တယ်နှာချောင်းငင်လိုက်တော့အပေါ်ကတေးတေးလေးကွင်းဝိုက်ချတယ်ဆိုတော့ဓာရင်ပေါက်ပြီးသွားတာပေါ့ဒါရမောနှစ်ချောင်းငယ်ဖြစ်သွားတယ်။အဲဒါနဲ့သူကလူပြစ်ပြီးမှတ်ပြီးတော့သူရေးတဲ့စာကိုသူဆရာပြ။ဆရာဆရာကျွန်တော်လူရေးလို့ပြီးပါပြီခင်ဗျ။ပြစမ်းကွယ်ဟဲ့မောင်လူအေးအဲဒါလူမဟုတ်ဘူးဟာ။မင်းလာမှမဟုတ်ပဲနဲ့အဲဒါဓာရင်မဟုတ်ကွယ်။ကြီးစမ်းကွာမရေးတာလာလည်းမဟုတ်ဘူးဟာ။ဘယ်ဘက်ကအကွင့်တိတိလေးအပေါ်နကကွမ်းတာအဲဒါရမမဟုတ်ဘူးဓာယမုတ်ကြည့်ပါလားဟဲ့ဓာယမုတ်နှစ်ချောင်းငယ်ဆိုတော့ဒူဘောกว่าဒူဆိုလူနဲ့ဝေးသွားပြီဟဲ့မောင်လူအေးရဲ့သူကလူဖြစ်ပြီးမှပြီးတော့သူ့စာကိုအာရပါရသူ့ဆရာပြတော့ဆရာကပြောတာမင်းရေးတာလူမဟုတ်ဘူးกว่าဒူကြီးกว่าအကွင့်ရတိတိလေးဖြစ်နေတယ်กว่าအဲ့ဒါဓာယမုတ်กว่าဒါရင်မောင်နှစ်ချောင်းရင်ဒူဘောกว่าလူချင်းအောင်ပြန်ရေးဆောင်ပါအောင်ပါအဲ့ဒါနဲ့မောင်လူအေးရဩဒါရင်အကွင့်သေးသေးလေးဆိုရင်ဒါရင်မဟုတ်တယ်လာမဖြစ်သေးဘူးကြည့်ပါလေအကွင့်သေးသေးလေးငါဖြတ်လိုက်တာပဲကောင်းပါလေအကွင့်လေးဖြတ်ပြီးတော့နှစ်ချောင်းငင်းပြီးတော့ဆရာပြန်ပြဆရာကျွန်တော်လူပြန်ပြင်ရေးလို့ပြီးပါပြီခင်ဗျပြစမ်းกว่าဟာမောင်လူအေးအခုမှပိုဆိုးရောဟာ
အကွင်းလေးပါတော့ကဒူတော့ကလူနဲ့နည်းနည်းလေးနေသေးတယ်အကွင်းလေးဖြုတ်လိုက်တော့ပါးစောက်ဖြစ်သွားပြီကွပါးစောက်နှစ်ချောင်းနေတော့ပူဖြစ်ပြီပေါ့တဲ့မင်းရေးတဲ့ဥစ္စာလူမဟုတ်ဘူးအဲ့ဒါပူကွမင်းနာမယလူအေးမင်းရေးတာကပူပဲကြိုက်မလဲကွာဒီမဲမောင်လူအေးရဲ့လာကိုအဲ့ဒီအလဲတဲ့ကကွင်းပြီးမှဟောဤတော်ညာဘက်ကနှချောင်းမြင်မှာဒါမှလူပြင်းမှာပေါ့ကွာဆရာကလူပြည့်အောင်ရင်းနှီးကိုသင်ပေးတယ်ဗျအဲ့ဒါမျိုးလို့ဘောမြတ်စွာဘုရားကလည်းမနုတ္တတုံလဘလို့ဂုံတင်ခံရတဲ့အမျိုးမှန်လာတဲ့လူဘဝမှာလူစစ်စစ်ဖြစ်အောင်နေနည်းတယ်လူဘဝအနှစ်ထုတ်ယူနေတယ်ဘုရားသာသနာလမ်းကြောင်းကြီးခင်ပြီးတော့လမ်းမြောင်ပြတာအမှန်တော်လူစစ်စစ်ဖြစ်ဖို့ပဲတရားဆက်တော်ရဲ့မရတဲ့ပုဂ္ဂိုလ်ရဲ့တင်ပါဘောငါတို့လူဖြစ်ပြီးလို့တင်ပါဘောပညာရှိကြီးတွေအားမနဲ့လူမဟုတ်သေးဘူးကအဲ့ဒါဒူတွေကဒူကနေပြတရားတရားပူပဲရောက်တော့ဟာမင်းတို့ကလူတွေမဖြစ်သေးဘူးကပူတွေကလူစစ်စစ်တရားလို့ကြပါအောင်ဆိုပြီးတော့ပညာရှိကြီးတွေကအဲ့လိုပြောမှာပေါ့ဗျာဒါကြောင့်လူစစ်စစ်ဖြစ်ခြင်းကြလို့ဒီဘဝလည်းတဘဝလုံးလူစစ်စစ်ဖြစ်ခြင်းကြလို့အခုလောဓမ္မလမ်းကြောင်းပေါ်လာပြီးတော့ကြိုးစားအထုတ်နေကြတာလူနဲ့တရားနဲ့ကသိတန်တာဗျာဒါကြောင့်ဒူလည်းမဟုတ်ဘူးပူလည်းမဟုတ်ဘူးအားလုံးကလူတွေပဲဒါကြောင့်လူတဲ့ဒါကြောင့်စွမ်းအားမပါအတိကွာနဲ့နာပူဟုမဲ့လူစွမ်းအားလည်းမရှိအတိတရားလည်းကင်းကွာတဲ့ဒါဆိုလူဘဝရတဲ့ရှုံးပြီနဲ့နာပြီစာဝတ်နေရေတော့ပန်းတိုင်ထားပြီးတော့ဇီဝဥစ္စာလည်းပဲပန်းတိုင်ထားပြီးတော့ဒုက္ခအပူတွေနေပဲတဘဝဆုံးသက်ရတော့မှာပူတဲ့အဲ့ဒါလူမဟုတ်ဘူးတရားနည်းတိတုပဲမရသေးရင်ဘဝကနိမလာမအတုံးမချတတ်သေးရင်ဘဝအနည်းကမထုတ်တတ်သေးရင်ပူလိုပဲခေါ်ပါလေမရှိလဲပူရှိလဲပူအပူတို့ရဲ့အနေကျဟာမရှိလဲပူတာပဲရှိလဲအေးမလားအောင်မလားပူပူပြီးတော့ပူတာပဲမရှိလဲပူရှိလဲပူအပူတို့ရဲ့အနေကျအရှိကအဘောကအတိကအောက်ကမွန်ချက်ပူလောင်ဒါနဲ့လောကကတော့ပြောတယ်လေ။ပိုက်ဆံပေါ်ရင်ပစ္စည်းပေါ်ရင်အာဥပ္ပေလူတို့ကသိချမ်းသာတာ။ဒါစကားပဲ။ဘဝရဲ့ပန်းတိုင်ကတရားပဲဗျာ။လူဘဝမှာတရားအစင်းကိုတရားကိုရအောင်မှတလန်းပြီးတော့မယူနိုင်ဘူး။ဘယ်သူမှပန်းတိုင်မရောက်ဘူးဗျ။ပိုက်ဆံပစ္စည်းကပန်းတိုင်မဟုတ်ဘူးဗျ။အဲ့ဒါလေကားထောင်တာဗျ။လေကားဘဝလင်းကြတယ်။လေကားလဲကြသွားတယ်။အဲ့ဒါနဲ့ပဲဘူးနေရတာဒါကြောင့်မရှိလဲဘူးရှိလဲဘူးအဘူတို့ရဲ့အနေချက်အနေချက်ပြီးတော့ကျင့်ကြံပူလောင်မွန်ကြံပြီးတော့လေးတဲ့ဒါကြောင့်အတိမပါလို့ရှိရင်စွမ်းအားမပါအတိကွာနဲ့နာပူဟုမှမရှိလဲဘူးရှိလဲဘူးအဘူတို့ရဲ့အနေချက်စွမ်းအားပြီပါအတိပါမြတ်တာလူဟုမှစွမ်းအားပြီတယ်ကိုယ်ခန္ဓာကိုလည်းသီလသမာဓိပညာအနှစ်ထုံနိုင်တယ်ကိုယ်လည်းရောက်တဲ့ပိဿာနဲ့ပစ္စည်းတွေကိုလည်းဒါနသီလသမာဓိဝိပဿနာစွမ်းအားထုံယူနိုင်တယ်ကိုယ့်ရဲ့မိသားစုရဲ့အကြောင်းပြီးတော့ဒါနသီလသမာဓိဝိပဿနာအနှစ်ထုံယူနိုင်တယ်အနှစ်ပဲရအောင်ယူတယ်ဒါဆိုအဲ့ဒီပုဂ္ဂိုလ်လူပဲစွမ်းအားပြီးပါအတိပါမြတ်တာလူဟုမှမရှိလဲအေးရှိလဲအေးအေးဆုံးရဲ့အနေမြဲမရှိလဲအေးလားအေးအောင်နေတတ်တယ်တရားနဲ့ညီးပြီးတော့အေးအောင်နေတတ်တယ်ရှိလဲပဲအရှိပီစီနှိမ့်ဆက်တာမခံဘူးအရှိအဘောကအတိညာနဲ့လုံးမိုးပြီးတော့အေးချအောင်နေတတ်တယ်အညွန့်ကိုထူတလူလူအပူငင်းရဲ့ဒုက္ခလောညမစကားနဲ့ပြောရင်တော့လူဆိုတာအညွန့်တလူလူလွန့်ထူနိုင်မှလူတဲ့ကိုယ်ကိုရောသူ့ကိုရောအများကိုရောကိုရောနောင်ပါချမ်းသာကြောင့်တရားအညွန့်နဲ့တလူလူလွန့်ထူနိုင်မှလူအစ်စ်ပါ
ဒါကြောင့်အညွန့်ကိုထူတလူလူအပူငင်းရဲ့ဒုက္ခလို့စိတ်ကောင်းထားမှလူဘဝမောက္ခရကြုံနဲ့ခုနရှောင်သိမ်းလို့ရတဲ့ကိလေသာရှောင်သိမ်းနံဘလို့စိတ်ကကောင်းနေဗျာစိတ်ကောင်းတယ်စိတ်ကောင်းမှလူကလိမ္မာတာကိုရှောင်သိမ်းလို့မရတဲ့ဒုက္ခအဲ့ဒါကလည်းရှောင်သိမ်းလို့ရတဲ့ကိလေသာနဲ့ရှောင်နိုင်မှသူ့လည်းအနိုင်ယူနိုင်တာကိလေသာနဲ့မရှောင်နိုင်ရင်ဒုက္ခနဲ့ကိလေသာတော့ပူပေါင်းပြီးတော့ပုဂ္ဂိုလ်ညင်းစေတော့မှာဗျာဘူးလောင်နေကြတယ်ရောနိုင်ငံကြီးတွေမှာပဋ္ဌံပေါ်ရဲ့သားနဲ့သောကိပညာတွေတတ်ပါရဲ့သားနဲ့ရှင်းညလာရှိရှင်းရလိုက်တဲ့ကောခုံခုံချကြရဆိုတော့မလားအပူကမခံနိုင်တာကိုယ့်ရဲ့အရှိနဲ့ကိုယ့်ရဲ့စိတ်အစဉ်ကကိလေသာအစိုးပေါင်းပြီးတော့ညင်းစေတာခံရဟာမခံနိုင်တော့ဘူးမခံနိုင်တော့ဘူးတကယ်ရုပ်နေဖို့ဆောက်ထားတဲ့တက်ကောနဲ့ခုံချကြတာလေ။ဟာအစိတ်ထားတော့ပလဲတဲ့။အဲ့ဒါအရှုံးပေးကြတယ်လူမဟုတ်ဘူးတဲ့ဒါတွေကဒူတွေမဟုတ်တော့ပူတွေဖြစ်သွားပြီ။ဒါကြောင့်လူတွေကလူစစ်စစ်ဖြစ်အောင်အစိုးကိုအနိုင်ယူနိုင်တဲ့ဗုဒ္ဓသနာသာသနာလမ်းကြောင်းပေါ်ရအောင်စူးစားပြီးတော့နေကြတာ။တွေ့ကြည့်ရင်နော်အလုံးကြီးနူးစီရဝန်သာစီရအသက်စီရကြီးပဲဗျ။ဒါလေးလည်းလိုက်ဆိုကြမယ်။สาอามะปาสาอามะปาอติกวาอติกวาเนนนาปูหุมะเนนนาปูมะมะชีเลปูมะชีเลปูชีเลปูชีเลปูอปูตุเยอนิจะอปูตุเยอนิจะสาอติบาสาอติปาမြတ်တာလူဟုမှမြတ်တာလူဟုမှမရှိလေ၏မရှိလေ၏ရှိလေ၏ရှိလေ၏အေးဆုံး၏အနေမြတ်အေးဆုံး၏အနေမြတ်အညံ့ကိုထူတလူလူတလူလူအပူငင်း၍ဒုက္ခလောအပူငင်း၍ဒုက္ခလောစိတ်ကောင်းထားမှလူဘဝလူဘဝမောက္ခရာဇုန်နဲ့မောက္ခရာဇုန်နဲ့သာအမပါသာအတိကွာအတိကွာနိနာပူဟုမနိနာပူမရှိလေပူမရှိလေပူရှိလေပူရှိလေပူအပူတို့ရဲ့အနေကျအပူတို့ရဲ့သာအပြိပါသာပြိပါအတိပါအတိပါမြတ်တာလူဟုမှမြတ်တာလူဟုမှမရှိလေ၏မရှိလေ၏ရှိလေ၏ရှိလေ၏အေးဆုံး၏အနေမြတ်အေးဆုံး၏အနေမြတ်အညံ့ကိုထူအညံ့ကိုထူတလူလူအပူငိမ့်၍ဒုက္ခလောအပူငိမ့်၍ဒုက္ခလောစိတ်ကောင်းထာမစိတ်ကောင်းထာမလူဘဝလူဘဝမောက္ခရာဇုန်နဲ့မောက္ခရာဇုန်နဲ့အဲယောဒုက္ခနဲ့ကိလေသာအစုံတစ်ခုမှကိလေသာနဲ့ရှောင်တိမ်နိုင်မှလူကစိတ်ကောင်းမှပေါ်တာအဲဒီကနေဉာဏ်ပွင့်ပြီးတော့ဒုက္ခကိုပါအနိုင်ယူနိုင်တာဒီဒုက္ခတွေတရားတရားရောအောင်နေအောင်ပါအောင်ကောင်းအောင်ကိလေသာနဲ့ရှောင်တိမ်နိုင်မှပဲဆန်းဆောင်နိုင်ရမယ်။ဒါကြောင့်ကိုရောနှုတ်ရောစိတ်ရောလက်တွေ့အလုံးလုံးရင်းနဲ့အခုတဏ္ဍတ်တက်နေကြတာ။ဇာတွေ့ကိုလက်တွေ့နဲ့ပေါင်းပြီးတော့မှဆူစားကြတော့တိရောက်တာပေါ့ဗျာ။နာမလိမ္မာယုတ်ခန္ဓာနဲ့နာတ္တခြေတိစိတ်စေတသိက်ခေါ်တဲ့နာမလိမ္မာယင်ယုတ်ခန္ဓာကြီးနဲ့နာတယ်ဆုံးရှုံးတယ်ဒုက္ခများတယ်အန္တရာယ်ပေါ်တယ်နာမလိမ္မာယုတ်ခန္ဓာနဲ့နာတတ်ချေတိနာလိမ္မာမယုတ်ကာယမောက္ခသတ္တမိဒီဒုက္ခထုတ်ကြီးရလဲနာလိမ္မာရဲ့အောက်မဲ့ထမ်းရတာတတ်ပါတယ်နော်အဖို့တန်အောင်ပဲအသုံးချနိုင်တယ်သူညင်းစားတော့လူလိမ့်ခန်းနေပုံမဟုတ်ပဲညာနေတရားကြည့်ပြီးတော့ဘဝအနှစ်ကိုထုတ်ပြီးတော့သောအဝရာယူနိုင်လေနာလိမ္မာမယုတ်ကာယမောက္ခသတ္တမိဟောကိလေသာနဲ့ဆောင်တိန်တာလောက်နာလိမ္မာတဲ့
လိမ္မာတော့ဒုက္ခတုတ်ကြီးထမ်းတရပါပဲ။ဥထုံနာတို့တေထုတ်ကြီးထမ်းတရပါပဲ။တရားအတိကပါနေတဲ့အတွက်ကြောင့်လို့သက်တာတယ်ဘုရားအနှစ်ကိုပြတော့ထုတ်လို့နိုင်ပါလေ။နန္ဒွေမအေးမယင်ကြီးရုပ်ဘေးတင်တတ်သည်နာမအေးချမ်းရင်ရုပ်တည်ဘေးတင်တတ်တယ်။နာမအေးချမ်းရင်နာမယင်ကြီးရင်စိတ်စရသိခေါ်တဲ့နာနေမလေးမမယင်ကြီးမအေးချမ်းရင်ရုပ်ဘေးတင်တတ်တယ်ရုပ်တည်ဒုက္ခရောက်တတ်တယ်စောစောကပြောသလိုပေါ့လောကဘေးရန်အန္တရာယ်ဒီထက်မှလူကြောင့်ဖြစ်တဲ့ဘေးရန်အန္တရာယ်ဟာချောက်ဆရာကောင်းဆုံးလူလုံးတဲ့ဒုက္ခဟာချောက်ဆရာကောင်းဆုံးကောင်းကျိုးပြုတဲ့နေရာမှာလဲလူဆောင်ရတဲ့စွမ်းဆောင်ခြင်းဟာအံ့ဩစရာကောင်းဆုံးညံ့လို့ပဲအကောင်းဆုံးလူလုံးလို့ရတဲ့အကောင်းတွေထဲမှာဓမ္မလောက်ကောင်းတာမရှိဘူးနော်လူလုံးလို့ဖြစ်တဲ့အထွတ်အဆန်းတွေထဲမှာဓမ္မလောက်ထွတ်ဆန်းတာလောကမှာဘာမှမရှိဘူးဓမ္မကလည်းအတင်းကနိလန်းစနေဆက်သွေးကြီးကိုယူပြီးကုခန္ဓာတွေကဒီခန္ဓာထုတ်ဒုက္ခခန္ဓာထုတ်ကိုပဲနိမလမအောင်ချပြီးတော့ပေါ်ထုတ်ယူရတာနန္တွင်မအေးမယင်ကြီးရုပ်ဘေးသင်တတ်ဒီနန္ယင်ကြီးမစေအေးရမုတ်ချချမ်းသာနေလူချမ်းသာလူချမ်းသာဆိုတာဟုတ်တယ်ရှောင်းတင်းလို့ရတဲ့ကိလေသာနဲ့ရှောင်းတင်းပြီးတော့မှရှောင်းတင်းလို့မရတဲ့ဒုက္ခဘုမအတိညာနဲ့တရားနဲ့သုံးဖို့ပြီးနေနိုင်တဲ့ပုဂ္ဂိုလ်ချမ်းသာအောင်နေနိုင်တာပေါ့ယုတ်ကြီးကကျမ်းမာနေပြီနဲ့စိတ်ကပူလောင်ပြီးတော့နေလေခန္ဓာဘယ်လိုသုံးမလဲဗျာခုနကတည်းကတက်ဖို့ကခုံချတာတည်းကယုတ်ကတော့ကျမ်းမာတာပဲစိတ်မှာကရှောင်းတင်းလို့ဖြစ်တဲ့ကိလေသာသူတို့မှရှောင်းတင်းဖို့နိစ္စနစ်ကမတိပဲဘူးဗျာဒါကြောင့်အရှုံးပေးကြရတယ်။ရွာတရွာမှာရွာရဲ့မျက်နှာပုံပစ္စည်းအလွန်ပေါ်တဲ့ဇနီးမောင်နှံနှစ်ယောက်ရှိတယ်။ခင်မကဥပြတဲ့ဇနီးကတော်ဦးတဲ့ဥပြနဲ့တော်ဦးတရွာလောက်ရဲ့မျက်နှာပုံပစ္စည်းအလွန်ကျော်ဝကြသူတို့မှာသားလေးကတယောက်တည်းပဲရှိတယ်သားလေးကအယုတ်ကလေးဆိုးလိုက်တာမျက်လုံးကလည်းပြူးလို့မျက်လုံးကလည်းပြူးအသားကလည်းမဲအယုတ်ကလည်းဆိုးဘေးကလူတွေကြည့်လို့တော့ဘလုံးမှကြည့်လို့မရအောင်အယုတ်ဆိုးတော့ဘလောက်ပဲအယုတ်ဆိုးဆိုမိပါမှာတော့သားလေးကတယောက်တည်းပဲရှိတာဆိုတော့ချီရတော့တာပေါ့ဗျာနာမည်ပေးတဲ့အခါကျတော့သားရဲ့ရုပ်လုံးလေးပေါ်အောင်ပေါ့အဖေရဲ့နာမည်လည်းပါအောင်ပေါ့အမေရဲ့နာမည်လည်းပါအောင်ပေါ့သုံးခုစုံသွားအောင်လို့နာမည်ကိုပေါင်းပေးလိုက်တယ်အဖေနာမည်ကဥပြအမေနာမည်ကတော်ဦးသားရဲ့ရုပ်လုံးကမျိုးလုံးအရင်မျိုးလုံးအလွန်ပြုတ်တယ်ရုပ်ကသိဆိုးတယ်အဲ့ဒီသုံးခုကိုပေါင်းပြီးတော့တစ်လုံးနဲ့ပေါင်းတာနော်ပြားတာနဲ့ဥတာပေါင်းတော့ပြူးပြခဲ့သားကလည်းမျိုးလုံးပြူးနေပြီသားဆိုတော့အဖေနာမည်ပြပြားနဲ့အမေနာမည်ဥပေါင်းလိုက်တော့သားရဲ့မျိုးလုံးပြူးတာနဲ့သွားပေါင်းမိသွားတယ်ပြူးဒါကြောင့်တစ်လုံးနဲ့ပေါင်းပြလိုက်တယ်မပြူးတဲ့မပြူးဆိုတော့အဖေနာမည်လည်းပါတယ်အမေနာမည်လည်းပါတယ်သားရဲ့ရုပ်လုံးလည်းပေါ်သွားတယ်မပြူးတဲ့သားလေးတယောက်တဲရှိပြီမယ်တယောက်ကိုဆိုရလောက်အောင်ဆိုးတယ်အယုတ်ဆိုးတယ်လို့စိတ်ကလည်းဆိုးတာပဲရုပ်ပုံပုံသဏ္ဍာန်ဆိုးတယ်လို့စိတ်နေစိတ်ထားကလည်းအလွန်ညံ့နေအလွန်ဆိုးတယ်ငငယ်ရစွာဆိုးတယ်ပေးတယ်ပြောမရဆိုးမရဒါပေမဲ့အဖေနဲ့အမေကတော့ချစ်စရာဒီသားပဲရှိတော့ရင်သွေးရလည်းဒီတယောက်ပဲရှိတော့ချစ်ရတာပေါ့ဗျာပြင်ပြီးတော့ချစ်ရတာပေါ့ကြည့်လို့မကောင်းတာဘူးမိမိမျက်စိနဲ့ဖန်တီးပြီးတော့ကောင်းအောင်ဖန်တီးပြီးကြည်ရတာပဲအဲ့ဒါနဲ့ပညာသင်ရမယ့်အရွယ်လေးရောက်တော့ဘုန်းကြီးကျောင်းမှာထားပါတယ်ဘုန်းကြီးကျောင်းမှာထားရတဲ့ရွယ်ချက်ကမသားလေးအယုတ်လဲဆိုးတယ်စိတ်နေစိတ်ထားလဲတော်တော်ညံ့နေဘုန်းကြီးကျောင်းမှာနေရရင်ဘုန်းကြီးရဲ့သွန်သင်ဆုံးမမှုကိုရတဲ့အတွက်ဇာလက်တမယ်စိတ်နေစိတ်ထားဒီလဲမြင့်မြတ်ရပြီတော့အယုတ်ဆိုးပြင်မဲ့လူရဝင်တဲ့အဆင့်မြင့်လူတော်ပြည့်နှံလောက်ပါလေဆိုတဲ့ရည်ရွယ်ချက်နဲ့စစချင်းဘုန်းကြီးကြောင်ပို့တာ
ဘုန်းကြီးကြောင်ပို့ပင်တဲ့ပညာမသိင်းတဲ့ပညာသင်ရမှာတိတ်ပြင်းတယ်ပညာမကြိုးစားပညာသင်ရမှာကြောက်တာနဲ့ခဏခဏကြောင်ပြေးတယ်ကြောင်ကတွတ်တွတ်ပြေးတယ်ပြေးကြလဲလဲခေါ်ရတယ်မိဖေကမိဘတရားလဲခေါ်ရအဖေကလဲခေါ်ရခေါ်နေရတယ်ခေါ်လို့ကြောင်ပြန်လာပြန်လို့လဲဟော်လူနဲ့ရန်ဖြစ်ဒီလူနဲ့ရန်ဖြစ်ရန်ဖြစ်ပြန်ရောဒါရီမကသေးဘူးသူ့အိမ်မှာပိုက်ဆံပစ္စည်းကအလွန်ပေါ်တယ်မိဘကပစ္စည်းအလွန်ပေါ်တာလူတွေတင်းမရှိအောင်သားအတွက်ပေးထားတာပဲဒါပြင်းနဲ့သားကခိုးတတ်တဲ့ဝါဒနာကပါနေတယ်ဗျာဟောလူပစ္စည်းသွားခိုးလိုက်ဒီလူပစ္စည်းသွားခိုးလိုက်ခဏခဏကိုကြီးအယိုက်ခံရအဲတော့ရံကလည်းဖြစ်တတ်သေးတယ်ခိုးကလည်းခိုးတတ်သေးတယ်ဆိုတော့ခုနပြောတဲ့ပူပေါ့ဗျာလူမဟုတ်ဘူးလေသူမိဘကတော့လူဖြစ်စီကျင်လုံးလို့ဘုန်းကြီးကြောင့်ပို့ပေးတာသားလေးကလူမဖြစ်ပဲဖြစ်နေတယ်ပူပဲဖြစ်နေတယ်မိဘစိတ်ပူစရာတွေရှောက်လို့သူများစိတ်ပူစရာတွေရှောက်လို့ဟောလီနဲ့ရံဖြစ်ဒီလူနဲ့ရံဖြစ်ကြောင်တယ်မှာလူပစ္စည်းသွားခိုးဒီလူပစ္စည်းသွားခိုးစာတင်ပြင်းတဲ့ကြောင့်ကခဏခဏထွက်ပြေးအဲ့တော့ကြောင်ပြေးလိုက်ကြောင်ရောက်ရန်ပြေးလိုက်ခိုးလိုက်ကြောင်ပြေးလိုက်ကြောင်ရောက်ပြန်တော့ရန်ပြေးလိုက်ခိုးလိုက်တော့မိဘမတတ်နိုင်တော့ဘူးစိတ်ညစ်လာပြီ။အိုးမထူးတော့ဘူးငါသားလာလာလာအိမ်မှာပဲကြောင်ကထွက်တော့အိမ်မှာပဲနေတော့အိမ်မှာပဲထားလိုက်ရ။အိမ်မှာထားလို့လေခေါင်းခေါင်းမနေဘူးဗျာ။တတ်တယောက်တည်းဆိုလဲအလိုအလက်လိုက်ကြတာကိုခေါင်းခေါင်းမနေမိဘပြောတာလည်းနားမထောင်။ဘုန်းကြီးပြောတာတော့နားမထောင်တာ။မိဘပြောတာပဲနားထောင်လည်းမလို့။ငယ်ငယ်နဲ့အရက်ကလည်းပောက်တတ်သေးဗျာ။ငယ်ငယ်နဲ့ဖဲကလည်းရိုက်တတ်သေးဗျာ။ဇွာတဲကဆိုးပြီဆိုလူတွေနဲ့အကုန်လိုက်ပေါင်းတာဗျာ။ပင်ကိုပြီးစားကတာဆိုးတာမဟုတ်ဘူး။အဆိုးတွေတော့သွားမီးအဆိုးတွေနဲ့တော့သွားတွေ့တော့ပိုးဆိုးတာပေါ့ဗျာ။မူယူပြီးတော့အဲ့လိုနေတာဘလို့ပဲမူမူယူယူမိုက်မိုက်ကန်းကန်းမိဘကတော့သားချစ်စရာဒါပဲရှိတာသူကပြီးတော့မိခင်တော်ဦးကတော့အယုဆိုးလာတဲ့မှာပြူလေးငုံမတတ်ချစ်တယ်ဆိုပဲဗျနေစင်းနေစင်းသားလေးအချိန်တန်းပြန်လာတဲ့အခါမှာစားဖို့တောက်ဖို့မိဘကစားကောင်းတောက်ပွဲလေးသားလေးကြိုက်တဲ့စားတောက်ပြီးရန်လျာရေးကြကြနနချက်ပြုတ်တမဲဝိုင်းပြင်းစောင်းလေးစားချင်တော့ချင်းရောက်တယ်တာပြန်မလာညနေတကောင်လောက်မှလာပြီးမူမူယူယူနဲ့အမေရရှိကြိုရတယ်တတရေတတပြောနေမှာကွတတချစ်တဲ့တဲ့ဘာဟင်းလေးကြီးကွဘာလေးဘာလေးချက်ထားတော့ကွဆိုတော့ပြုံးပြုံးရွှေရွှေများရှိမလားအောင်းမမဟုတ်ဘူးဗျာသားငါပြူးဆိုတဲ့အတိုင်းပဲတော်တော်ဆိုးတယ်သူကအမေကဘာရီချက်ထားမှလည်းမသိဘူးအလကားကြီးရောက်ချက်ထားတာဟင်ခွက်တွေကိုင်းသွန်ချလိုက်ဓမင်းပကန်းကြီးကိုင်းကိုင်းပေါက်ချလိုက်ပကန်းလေးကျမ်းပြင်ပေါ်ကိုင်းရိုက်ခွဲချလိုက်ဘာရီချက်ထားမှလည်းမသိဘူးစချက်တော့နဲ့ဓမင်းဝန်းကြီးကိုင်းချလိုက်တရတဲမဟုတ်ဘူးအဲ့ဒါမကြမကြမိခင်တော်ဦးမှာမြည်ရပပောက်ကြားရရှာတယ်။ဩငါမယုတ်သေးကြိုက်တဲ့လူလိုဖြစ်နေပြီ။မယုတ်သေးကြိုက်တဲ့လူဟာမယုတ်သေးကြိုက်တော့မစားပဲလဲမနေနိုင်။စားတော့လဲတရှိရှိဒါတရှိရှိတရှိဟာနဲ့တဲဆင်းဆင်းရဲရဲပူပူလောင်းနဲ့စားရတကူပါဇက်ထဲမှာတဲပူရရှာတယ်ပူရ။အဲ့လိုမျိုးလည်းကသားမချေပဲလဲမနေနိုင်။ချစ်ပြန်တော့လည်းတက်ဆက်ပါလားမြုပ်သေးချေပုံဆက်ပါလားမဘွားတက်ဆိုးပါလားပေါ့တရတဲမို့ဘူးအဲ့ဒါနေတဲ့လောက်နေပါမို့ယူပြီးတော့တကောင်ကြော်မှလည်းပြန်လာတယ်မိခင်ဖြစ်သူကတည်းကစီဂျိုးတဲ့ဓမင်းဝဲဆရာနနာပြင်းဂျိုးတဲ့ဒါကသူမိခင်ပြင်သွားတဲ့ဓမင်းဝဲကိုအတိမမပြုတ်ဓမင်းဝဲချစ်တော့နေတော့ကန်ချတဲ့အချိန်ရောက်အဲ့လောက်မရိုင်းနေမရောင်းတော့ကိုယ်နဲ့တော့တဲ့ဖြတ်အားများနေတယ်ကြာပူဖြစ်နေတယ်ကြာလူမဟုတ်ပဲဖြစ်နေတယ်အ
အပူတွေကနေရာယူနေကြတယ်။အိမ်မှာရှိတဲ့ပစ္စည်းတွေကလည်းဒီသားမိုက်တယောက်ဖြုံးတာနဲ့တစားတစားလုံးမပါပြီးမွဲတည်တဲ့အဆင့်တစားတစားရောက်သွားတယ်။ရွာရမျက်နှာဖုံးပစ္စည်းအလုံးပေါ်ပိုက်ဆံအလုံးပေါ်တဲ့အိမ်သားတယောက်သားမိုက်တယောက်ဖြုံးလိုက်တာနဲ့တခါတည်းဟိုကယူသွားတရားယူသွားတခါတရားလည်းတောင်းတယ်တောင်းလို့မပေးလဲအတင်းယူတယ်တခါတရားလည်းအစီမပေးဘူးအကုန်ဆွဲယူသွားလိုက်တာလုံးဝပါပြီးတော့ပစ္စည်းတွေမွဲတည်သွားတယ်ဆင်းရဲသွားတယ်နောက်တော့ဖူပြားကငဘဝပင်ရင်းကလည်းယောဂအခန်းကလည်းရှိစာကြည့်ပြီးတော့အမျက်နှာစိတ်ဆင်းရဲစိတ်ညစ်စိတ်ရှုပ်စိတ်ပြက်နေရတယ်ကလည်းတကြောင်ယောဂာဒီပို့ဆိုပြီးတော့အရေးကောင်းတော့မှပဲဥပြာကကွယ်လွန်သွားရှာတယ်။အဲတော့မပြုတ်ရမိခင်မူဆိုးမှချင်းနဲ့အတူနှစ်ယောက်နေကြရတယ်။အဖေမရှိတော့လဲမပြုတ်ကမိုက်တဲ့ဥစ္စာကိုရှော့မပေးဘူးတဲ့ဗျာ။မိုက်တဲ့ဥစ္စာကိုနည်းနည်းမှပြင်မပေးဘူးတဲ့။ဆိုမြဲဆိုတာပဲမိုက်မြဲမိုက်တာပဲ။တခါတည်းရွာထဲမှာမိုးယူလဲနေလို့လူတွေကလာတရင်ပို့တာနဲ့မိခင်ကြီးတော်ဥသွာခေါ်ရရှာတယ်တွဲပြီးတော့ခေါ်ရရှာတယ်အဲဒီနေ့ချုံပြောလိုက်တော့တစ်ချိန်ကြတော့သူ့ကိုလူတွေကမုန်းကြတာပေါ့ဗျာအရွယ်လေးရောက်တော့လဲခိုးတာပဲအခိုးကမပြတ်ဘူးအိမ်မှာပစ္စည်းမရှိတာမဟုတ်ရှိတယ်ရှိတဲ့အရာလဲသူပဲဖြုံးလို့တစားလုံးမပါတယ်အလိုပစ္စည်းခိုးလိုက်ဒီလိုပစ္စည်းခိုးလိုက်တချို့လဲပြောင်းရိုက်ကြတချို့လဲချောင်းရိုက်ကြပေါ့ဗျာမုန်းကြတယ်အယုတ်ဆိုးတယ်လို့စိတ်ညံ့တယ်လူဟဲ့ဆိုပြီးတော့ဘယ်သူမှသူ့ကိုမကြည့်ဖြူကြတချိန်တော့ညာဘက်မှာလူတစုကသူ့ကိုဝိုင်းရဲလဲရိုက်တာတော့အသေးရိုက်တာနဲ့တွေ့ပါတယ်ဝိုင်းရိုက်ရိုက်ပြီးတော့လမ်းပေါ်မှာပြစ်ထားခဲ့လက်တစ်ဖက်လဲကျိုးသွားတယ်မိဘဒီလောက်တော့ဆီဆင်းရအောင်လုပ်တဲ့သားပဲညာဒီလောက်တော့ဒုက္ခရောက်ရမှာပေါ့မိဘကိုဆီဆင်းရအောင်ညှဲလုံးနေတာအဲ့တော့မိဘကိုဆီချမ်းသာအောင်လုပ်တဲ့ပုံပေါ်များဘေးရန်ကင်းတယ်အနှောင့်ရှိကင်းတယ်ဆီချမ်းသာရတယ်ညဲတဲ့ရှိပါတွတ်တက်နေတာသူကမိဘညဲတဲ့ဆီဆင်းရအောင်လုပ်နေတာဒါကြောင့်ဝိုင်းရိုက်သွားကြတာလမ်းပေါ်ပြစ်တက်ခဲ့ကြတယ်လက်တစ်ဖက်ကျိုးသွားတယ်အဲ့ဒါနဲ့ဒေါ်ဥဒံတချို့ကတရင်လာပို့ဒေါ်ဥကအဲ့ဒီအချိန်ကျတော့ပစ္စည်းရတဲ့လုံးပါပါကုန်ပြီဆိုတော့သားလေးကိုတချစ်ကလေးလည်းကျွေးကျင်တာနဲ့ဆင်းဆင်းရဲရဲပင်ပန်ပန်းမှရှားချမ်းပြီးကျွေးနေကြတယ်ဗျနောက်ဆုံးဈေးတောင်းကောင်းမှရောပြီးတော့ရာတိဘောတိနံလေးတွေအရာထက်လိုက်ရောင်းပြီးတော့ရတဲ့ပိုက်ဆံလေးနဲ့ဒါကျွေးတာပဲတဲ့နော်အမေရမေတ္တာကလည်းအောင်းအောဖို့တော့တော်တော်ကောင်းတာဗျာသာဆိုတာသားရဲ့ဓာဝံအမေကောင်းဖို့ကအမေဓာဝံအောင်းမဲ့မိခင်ရဲ့စိတ်နော်ဒါသစ္စာရှိတယ်ကြွားရပေါ့ခက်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 ဆင်းဆင်းရဲရဲပြန်ပန်ပန်းမှရှာပြီးတော့သားကိုကြွေးတယ်အဲ့ဒါလေသားကကြီးစုမတည်မိုက်ယူပြီးတော့သိုးမြဲသိုးနေတာအဲ့ဒါနဲ့အဲ့လိုအရက်ခံရလို့လဲနေတဲ့တရင်ကိုတချို့လူတွေကတွေးတော့မိခင်တော်ဥထံလာတရင်လာပေါ့မိခင်တော်ဥကအငုံငုံအယိုးယိုးနဲ့ပေါ့ဗျာဆွေမျိုးများနိစ္စရာဆွေမျိုးများလည်းခေါ်ပြီးတော့လဲနေတဲ့သွားတွဲခေါ်လာခဲ့လက်ကလည်းကျိုးအရင်ခေါ်လာခဲ့ရှိစုမဲ့စုလေးတွေကိုလက်ဝဲလက်စားလေးတွေကိုရှိတာလေးတွေကိုထုတ်ရောင်းရောင်းပြီးတော့ရတဲ့ပိုက်ဆံနဲ့ตาลีสีกุชาเด้ตาโหจุ๊ๆซาๆสีกุเด้ไม่เกยเมตตาเนาะตาซู้ไปแม้อะไม่ซู้กูเนาะตาตลอดจิจุบ่กังอมวยยาเด้อ่ะไม่เพียงไม่เพียงโหลไปตบทาพี่รอซ้อมๆเด้อะแล้วเนี่ยจุ๊ๆซาๆกุไปแล้วตาตาลีก้องลาบาเด้ยอกาดิเปาะจูเด้แล้วแล้วไปเปียนก้องตัวတနေ့တော့အခါမှာတော့ငါပြုဟာအခေါ်ကောင်းတာနဲ့ဒီပါဦးကဘုံကြီးကျောင်းရောက်သွားတယ်ဘုံကြီးကျောင်းဟာငငယ်တုန်းကသူပညာသင်ခဲ့တဲ့နေရာပါ
ปัญญาติโลไม่ปล่อยลงขณะขณะถั่วปีกระเณียบ่ทีนี้จองตาในขณะขณะยังผิดกระเณียบ่ปัญญาปิสิที่ขณะขณะคู่กันโลอยักขันยะตันปีขันยะในเณียบ่อะขอก้าวหน้าในบุญญีจองยอกป่ะบุญญีอ่ะไม่ปลุละเลยสรอกตัวเจ้าเงงๆแล้วบุญญีอ่ะตีบีดิตัวแล้วอุเสียไม่ปลุยะแล้วอุเสียโหไม่ปลุเจ้าเงงๆเลยอ่ะบุญญีอ่ะตีบีအခုလဲနားစွန့်နားထောင်နေတာအဲ့ဒါမှငါပြုဘလို့ဆိုးတဲ့ဘလို့ဆိုးတဲ့ဘုန်းကြီးကြားမိတာပါသို့တော်ပညာရှိကြီးများမေတ္တာကရုဏာပညာရှိတဲ့ပုဂ္ဂိုလ်ကြီးများသဘောထားကြည့်စွာနဲ့အဲ့ဒါတွေကိုခွန်လို့ကန်းကုံအောင်ဆိုးပြီးတဲ့ပုဂ္ဂိုလ်ကကောင်းရင်တကယ်ကောင်းတတ်တယ်ဟဲ့ဆိုတဲ့အမျိုးမြင်လဲရှိပုံပေါ်ပါတယ်ဘုန်းကြီးကကြည်ကြည်နဲ့နဲ့ရှိကြပါလေ။လာရဲ့လာရဲ့မောင်ပြူလာရဲ့။အာမောင်ပြူတို့ရောက်လာသူဘုရား။ရှိကြဘုန်းကြီးနာလာဥချတိုင်တော့ဘုန်းကြီးကဆုံးမစကားလေးတွေပြောပေးတယ်။မောင်ပြူရဲ့ဒိဋ္ဌံတဲ့သားတဲ့လူအကြီးချင်းကညံပဲကွယ်ညံပဲရှိရညံပဲမရှိတော့ဘူးဆိုရင်တော့ဒီလိုဟာဒိဋ္ဌံနဲ့တူတူပဲကွယ်ဒိဋ္ဌံတက်တာတဲ့လူအကြီးအချင်းကညံကွက်လူဆိုတာဟာတိပစ္စုပန်မှာလဲဗာနေတွေ့သမျှအာယုန်နဲ့အရှင်ပြေအောင်တရားအသီးလေးနဲ့မိပြီးတော့ဒီဉာဏ်ရင့်ကျအေးချမ်းစွာပျော်ရွှင်ချမ်းမြေစွာစိတ်ချမ်းသာအောင်နေရရမကွက်အပြုအပြင်တက်ရမကွက်အဓိကတော့ညံပဲကွက်နှစ်မိမိရဲ့ကိုယ်အားညံအားပစ္စည်းအားဖြင့်မိမိတို့တို့ကလောကသာသနာစံနိုင်ရာမှာတတ္တအမေတ္တအပညာအပြင်လက်ပတ်တဲ့ထေဝခန္ဓာကျက်တည်းရှိအောင်အရတံသာဆင်ပင်းနိုင်ရမယ်ကွ။ကောင်းကျိုးပြုဘဝမှတ်တမ်းစိုက်ထူနိုင်ရမယ်ကွ။နာမည်ကောင်းကြံအောင်လုပ်ရမယ်ကွ။နာမည်ကောင်းကြံပါလူဟာတန်ဖိုးရှိတယ်ကွ။သုံးဘယ်ဘဝမှအတိတကျနေရတာမဟုတ်တော့အရှင်စီဘဝဟာပြောင်းရအောင်မယ်ဘဝပြောင်းရင်ဘဝကုစီအေးရတရားဆောင်အားများယူထားရတယ်ဓမ္မလူဖြစ်ကြနိုင်မယ်ကွာမပြူရအဆိုးဖို့လွယ်လွယ်လေးပါကွာအောက်စင်နာနေအပေါ်တက်တယ်ဆိုအောက်စင်နာလွယ်ပါလေကွာလောကစကားလိုပဲမိုက်တာစရာမိုက်တဲ့စရာလွယ်ပါလေကြာပြောသလိုပဲမိုက်ဖို့ဆိုးဖို့လွယ်လွယ်လေးရဲ့ကွာကောင်းဖို့ကြတော့တော်တော်စ조사ရတာနော်ဘုရားသာသနာတော်မြတ်ကြီးနဲ့တွေ့နေပါရဲ့ဒါနဲ့လူဘဝရောက်နေပါရဲ့ဒါနဲ့လူလိုပဲမနေလိုက်ရဘူးဆိုမပြုရဲ့မျက်လောက်ရှုံးတာဘယ်သူရှိတော့မှလဲပေါ့ပြီးတော့လူတဏ္ဍာမှာအကောင်းဆုံးလဲရခွင့်ရှိတယ်နော်မင်းကအဆိုးဆုံးနေရှောက်ရှောက်ထုတ်ထုတ်ပြနေလို့အများစီစင်ရင်နေမိပါလဲစီစင်ရရအများလဲရောင်မောင်းကြတံပိုးမဲ့ဖြစ်နေတာကွာအကောင်းထုတ်ပြလိုက်ရင်မဲ့တံပိုးရှိတဲ့လူချက်ချင်းပြန်ပြည့်နေတယ်ကွာရွာထဲမှာကွာမောင်ပဲလူတို့မောင်ပဲလူတို့နော်ဒီပါစကားလည်းတဲနာထောက်ကြအလုပ်လည်းစူးစားကြကောင်းကောင်းမုံမနေကြတိုင်းကြနင်းနေမလားရှိပါလဲချက်တော့တက်လိုက်တာအများလဲချစ်ခင်ကြတာချစ်ခင်လည်းချက်လည်းအနှိုးလည်းကြတာအလုပ်စားတင်ရောက်အရတဲ့ရမြင့်မြင့်ကိုယ်တွေဒီကိုလည်းထုတ်ပြစားတဲ့ပြည့်တဲ့လာတဲ့အကြောင်းအရာတွေကိုလည်းထုတ်ပြဘုန်းကြီးကဆုံးမပြေတယ်မပြူရဲ့ဖိုက်ဆံလည်းမကုံပဲနဲ့လက်ငင်းချက်ချင်းလူကိုအစွမ်းတက်ပွားစေနိုင်တဲ့ကောင်းမှုကုသိုလ်တရားကတော့အဓိကအပြင်သုံးခုပဲကွယ်တိသရဏဂုံမြဲဖို့လိုမလိုတယ်မသရဏဂုံမြဲဖို့လိုမယ်နော်နှစ်ငါးပါးတိရလုံဖို့လိုမကွယ်ဒီလမှာမလုံရင်လူဟာဘာမှတန်ဖို့မရှိတော့ဘူးကွာ။သောမေတ္တာတရားများများပွားပေးရမယ်ကွာ။ဒါဘာမှလည်းမခက်ဘူးနော်။ချက်ချင်းလည်းငယ်လူကိုအစွမ်းတက်သွားစေနိုင်တဲ့အရာကွာ။လူတဏ္ဍာမှာလောဘရဲ့ဒေါသရဲ့မောဟရဲ့ဆိုတဲ့နတ်တန်နဲ့စွမ်းတဲ့အစွမ်းသုံးခုကြောင့်လူတဏ္ဍာမှာအမတန်အဝဇိယကောင်းလဲကောင်းမြတ်လာတဲ့မတ်တန်နဲ့စွမ်းတဲ့ဒါနဇန်းတွေတိလဇန်းတွေဘာဝနာဇန်းတွေဟာပျောက်ကွယ်ပြီးငုံလျောတိမ်မြုပ်ကုန်တာ
နာတနဲ့စွန်းတဲ့အစွမ်းရောက်လောဘဒေါသမောဟကြောင့်ကိုယ်ကိုအလုံးအာမခံနဲ့မြင့်မြတ်လာတဲ့မတနဲ့စွန်းတဲ့အစွမ်းတွေအကုန်လုံးတိမ်မြုပ်တော့ကွယ်ကုန်လေကွာဒါရောက်ကောင်းလို့ဖြစ်တုံးလေးကောင်းပြလိုက်စမ်းပါကွာလူလိမ္မာလေးဖြစ်ဖို့စိတ်ကလေးကိုပြုပြင်ပြီးကြိုးစားလိုက်စမ်းပါဆိုဖို့ကလွယ်လွယ်လေးရဲ့ကောင်းဖို့ကတော်တော်ကြိုးစားရတယ်။တော်တော်ကြိုးစားရပြင်လည်းအလေးအချင်းအထုံများလာကလွယ်ပါတယ်။မင်းချက်ချင်းလုပ်တဲ့ဆံပါကွာ။တံမိုးရှိတဲ့ပုဂ္ဂိုလ်ချက်ချင်းဖြစ်သွားမယ်ကွာ။တို့ကလည်းမပြူရိမ်မာသွားတာလေးမြင်ချင်းတယ်ကွယ်။ဒီလိုလုံးကလည်းအဲ့လိုပဲမြင်ချင်းကြမှာကွာ။စသည်ဖြင့်ဘုန်းကြီးကတရားဟောပြီးတော့မပြူရဲ့ညံတဲ့အသိစိတ်ထဲမှာညံပေါ်လာ။မှန်ထောင်ကြည့်လိုက်တယ်လို့ပဲတို့ဟာသူ။သူပြန်ကြည့်လိုက်တယ်သူစိတ်ထဲဖြစ်ပေါ်လာတယ်။ဟာမကြည့်ရသူ့အတူခေါ်တယ်။မင်းနေတာတခုမှမဟုတ်တော့ဘူး။မင်းအနေတဲ့ကောင်မှကုန်ပြီ။မင်းအလုပ်တဲ့ကောင်လွဲကုန်ပြီ။မင်းအဖေအသက်တူတာလည်းမင်းကြောင်ပဲ။အမေမဟုတ်ဆုံးမှကြီးဘယ်လိုဒုက္ခအခုဖြစ်နေတာလဲမင်းကြောင်ပဲ။မင်းအရိုက်ခံရတာလည်းမင်းအကိုမိုက်လွန်ဆိုးလွန်လို့ပဲ။မင်းကောင်းတာပါရှိသေးလဲကွာ။မင်းမကောင်းတာဘာမှမရှိ။မတူရဲ့မင်းကအိမ်မှာမွေးကြတဲ့ခွေးတကောင်ကြောင်တကောင်လောက်တော့တမ်းမမရှိတော့ပါလားသူဟာသူပြောတာနော်မတူသူဟာသူပြောတာလူဖြစ်တော်မလို့လူဖြစ်တော်မလို့ကန်းကုံအောင်ပူအောင်ဒုက္ခပေးခဲ့ပြီးပြီဆိုတော့ကိုဟာကိုလည်းကန်းကုံအောင်ဒုက္ခပေးခဲ့ပြီးပြီမိဘလည်းကန်းကုံအောင်ဒုက္ခပေးခဲ့ပြီးပြီဘဝဉ္ဇဉ်လည်းဒုက္ခပေးခဲ့ပြီးပြီဘုန်းကြီးကတရားဟောလိုက်တာနဲ့တရားဆက်တော်ရေလှုပ်ပေးလိုက်တာနဲ့အသိဉာဏ်နဲ့ပွင့်ပြီးတော့စိတ်ထဲမှာစိတ်ကောင်းနေဝင်လာတယ်။ငါတို့ရဲ့မင်းဟာအိမ်မှာမွေးကြတဲ့ခွေးတကောင်ကြောင်တကောင်တော့တန်ဖို့မရှိတော့ဘူးဟာ။ဘာတန်ဖို့မှမရှိတော့တာအဲ့ဒီကြောင့်မင်းငရဲစာဖြစ်မှာ။တစ္ဆောက်ပါလေရှင်ရဲ့တန်တရားလည်းရှင်ရဲ့ဘာမှတန်ဖို့မရှိဖြစ်သွားတော့မယ်။ကဲမင်းများပြန်လိုက်တာပဲကောင်းတယ်။ဘုန်းကြီးကလည်းအမင်းရှိတယ်။ငါတို့ရဲ့အမတ်ကိုပြည့်ပြင်ခြင်းသည်ဘယ်တော့အကမ္မအရှင်းနှောင်းတဲ့နောက်ကျတယ်ဆိုမှရှိဘူးကွာအမတ်ကိုအမမှန်ပြည့်ရင်ချက်ချင်းသာပြင်လဲဟဲ့တတ္တိရှိရှိသာပြင်လဲအဲ့လိုရတာမှသူကအတတ်တယ်ဟောအမတ်ကိုပြင်တာဘယ်တော့မှအရှင်းနှောင်းတဲ့နောက်ကျတယ်မရှိဘူးတဲ့ဒီတော့ပြင်လဲရုံပေါ့ပြင်လဲတော့မယ်လို့ပဲအပြတ်ဆုံးဖြတ်လိုက်ပါမမဘုရားဘုရားကြီးတော်ကိုခုလို့အတိမှန်နေရအောင်လမ်းကြောင်းမှန်ပေါ်ရအောင်သွန်တင်ဆုံးမပြီးတော့မူတဲ့အတွက်ဘုရားတပည့်တော်ရဲ့လမ်းကြောင်းဖြောက်အောင်လမ်းရှင်းပေးဖို့ရတဲ့ဆရာတော်ဘုရားဘုရားတပည့်တော်ရဲ့တသက်တာကျေးဇူးရှင်မြတ်တော်မကတသံလျာလုံးနိဗ္ဗာန်ရောက်တည်ရည်ကျေးဇူးရှင်ကြီးပါဘုရားဆရာတော်ဘုရားအမင်းရှိတဲ့အတိုင်းတပည့်တော်အတိညာရှိရထားပြီးတော့ကြိုးစားပါတော့မယ်ဘုရားဒီလိုအမိုက်တွေကိုအကုန်လုံးဖယ်ရှားလိုက်ပါတော့မယ်ဗျာ။ဘာတုတာတုကွာအဲ့လိုမှရောက်ချခေါ်တာပေါ့ဟာငါပြူရ။အဲ့ဒါနဲ့အရင်ပြန်တော့စိတ်ကောင်းစိတ်မြတ်ထားလိုက်ပြန်တော့လေအဆိုးကိုရှောင်တင်းလိုက်ပြန်တော့လေအမေအပေါ်မှာသနာတဲ့စိတ်တွေတခါမှမဖြစ်ဘူးတာတွေဖြစ်လာ။အမေကိုချစ်တယ်မေတ္တာစိတ်တွေတခါမှမဖြစ်ဘူးတာတွေဖြစ်လာ။အမေအပေါ်မှာတနာတဲ့ကရုဏာကလည်းလွန်လွန်ကဲကဲဖြစ်စိတ်တည်းမေတ္တာတွေလွန်လွန်ကဲကဲဖြစ်အဲ့ဒါနဲ့အိမ်ရောက်ပြီဆိုရင်အမေကမိဘဆောင်တဲ့မှာချက်လို့ပြောလို့အမေအသက်ကြီးပြီလေနားပါတော့သားချက်မယ်သားချက်မယ်ရတယ်ရတယ်စိတ်သာမရှိဘူးဒီသားအမေမြောက်စားပြောင်းတော့သားချက်တတ်ပါတယ်အမေအနားယူတော့အရင်မခန့်နေတော့လေအမေကျွန်တော်ရှိပါတယ်အမေကမိခင်ဖြစ်သူမှာဝမ်းသာလို့မဆုံးဖြစ်နေတယ်နောက်တာပါပြောင်းရမွေးလာကြလားရဲ့ဘလို့လဲအရင်သားမဟုတ်လို့လားကြီးတော်လည်းမပြူဟာမပြူအရင်ပုံစံအတိုင်းပဲဒါပေမဲ့အမူအရာတွေကလိမ်မာတဲ့အမူအရာတွေဖြစ်လာအမေအနားယူပါအမေအသားအကုန်လုံးမယ်ဘုန်းကြီးဆုံးမတဲ့အတိုင်းပိဿာမကုံပဲနဲ့ချက်ချင်းလည်းငဲအစွမ်းတက်စင်နိုင်တဲ့သောရဏဂုံ၃ပါးဟာအပြည့်မခံတော့ဘူးဗျ၅ပါးသီလအိယာထာရနဲ့ဆောက်တည်တစ်နေ့လုံးလုံးနေအောင်ဆောင်တဲ့အယတမအဖော်ရရလာခတော်ပြီကွာငါအယူအလုံးမလုပ်တော့ဘူးကွာ
ဖယားသမားတွေကလာတော်ပြီကွာဖယားရလို့ချမ်းသာတာငါတခါမှလည်းမတွေ့ဘူးပါဘူးနောက်ဆုံးမွဲတာပါလေတော်ပြီငါအယူလုတ်တယ်ငါအမိုက်အလုတ်တယ်ငါမလုတ်တော့ဘူးပေါ့ငါပါတိလည်းလုံးနေအောင်တဲ့မေတ္တာကိုလှဲ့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 ပွားတယ်မိခင်ကြီးကစားလို့ရက်ထည့်ပါတယ်မှရှိတယ်လူကြီးအရင်ကတော့တရားလုံးကရှင်ဖတ်ကိုဗျသူတို့ကငါ့ကိုချင်းချင်းနဲ့ချင်းကြပါစီငါဘလူးမှမချင်းတော့ဘူးငါအားလုံးကိုချစ်မယ်မေတ္တာလဲလဲလဲပို့အဲ့လိုနေတယ်ဗျမေတ္တာတရားကများလာပြီဆိုတော့ရရကောင်းကျိုးပြုအလုပ်တယ်လုပ်တယ်ဗျပြီးတော့တရဏဂုံဆွမ်းအာတိလဆွမ်းအာမေတ္တာဆွမ်းအာကြောင့်သူစီးပွားရေးလောက်တာအောက်မဲ့အဆင်ပြေလိုက်တာဗျစီဝါရီတွေအစစအရာရာအစဉ်ပြေခါရင်လိုပဲကြွယ်ဝတဲ့သားအမင်းတစ်ယောက်ဖြစ်သွားတယ်ဗျပစ္စည်းတွေကြွယ်ဝပြည့်စုံသွားတယ်ဘယ်သူပဲအသေးအမှတ်ပြူပြူမပြူပြူကွာငါတော့ရရကောင်းကျိုးပြုလုပ်ကြအကုန်လုပ်မယ်လမ်းပြင်တဲ့ဓမေစီလဲတယ်ဖယားမှာလိုအပ်တာတွေအကုန်စီမံနေရောဦးเจ้าမှာလိုအပ်တာတွေအကုန်လုပ်တယ်လမ်းပြင်မှာလိုသွားတဲ့နေရာမှာရေချမ်းစင်လေးတွေတဲတယ်လူတွေတဲခို့ဖို့နေရာလေးတွေတိဆောက်ပေးတယ်ဆံပုတ်လေးတွေတွေ့လိုက်တော့လဲဥပြရည်စူးရတော်ဥသားမောင်ပြူကောင်းမှုဒါတွေကြီးတွေ့နေရဒုရီယအာအိုးကုံရတယ်မဟုတ်ပါဘူးနာမည်သိပြီးတဲ့ငါပြူဘယ်နဲ့လို့ပြီးခုကြီးပါတို့တက်နေပါလေအာအိုးနေကြမနေ့ကလည်းအိမ်မကြီးနှထောင်လိုက်ရင်အိမ်မနှထောင်ကြည့်လိုက်ရင်ဖယားသားနဲ့တရားသားနဲ့မေတ္တာပို့တဲ့အသံနဲ့ကြည်စီလေးတနောင်နောင်နဲ့အောက်မဲ့ချက်တည်ရရှိလို့သောသောကသူ့ကိုချင်ဖတ်လို့မြင်ထားတဲ့ရွာသူရွာသားတွေဟာဘလောက်ကောင်းကျိုးပြုအလုပ်တွေလုပ်နေတာကိုအောင်းဩဇာတွေ့ရတော့မေတ္တာထားလာကြတယ်ချိတ်ခင်များနိုးလာကြတယ်ဒါတော့မိခင်ကလည်းဝတရားရှိတဲ့တန်သားကိုနေရာချဖို့အိမ်ထောင်ပြုဖို့ရနေရာချဖို့နားချလာအမေတော်ပြီအမေကိုပဲချစ်ပြရစီတော်ပြီကျွန်တော်မေတ္တာမေတ္တာအမေကိုပဲပေးမယ်ဒီပြင်ဘယ်မှမပေးနိုင်ဘူးအမေရကျွန်တော်မိုက်ခဲ့တာဒီပြန်ကြည့်ဆက်ချင်သေးတယ်အမေတော်ပြီအမေမရှိတာနဲ့ကျွန်တော်ဘုန်းကြီးလုပ်တော်မယ်သာသနာဝေယံပြုတော်မယ်အဲ့ဒါနဲ့မိခင်ကိုနေတန်ပြုစုလုပ်ကြည့်တယ်ဗျာရရကောင်းကျိုးပြုအလုပ်တွေလုပ်သာသနာကောင်းကျိုးပြုအလုပ်တွေလုပ်ချုံပြောလိုက်တော့မိခင်မရှိတာနဲ့သာသနာဝင်ယဟန်ပြုဆရာဘုန်းကြီးเจ้าမှာနေဇာတိလက်တက်အောင်နေကျင့်ကြံပွားများအထုတ်မူဤဒီဝလဲလေးလာတင်ယူပွားများအထုတ်တော်တော်လေးကြည်လာတော့ဘွာလေးတော်တော်ရလာတော့တောတဲ့သွားတရားအထုတ်တရားဟောလဲကောင်းတယ်ဆရာသမားကဘွဲ့ပေးထားပြီးမှဘွဲ့ကမတွင်ဥပဇင်းမောင်ပြူဥပဇင်းမောင်ပြူနဲ့ဒါပဲတွန်းတယ်တော်တော်လေးကြည်တယ်လေဖုံးကြီးပြူဖုံးကြီးပြူပဲတွန်းနေတယ်သက်တော်ကတော့ကြည်တော့လေဆရာတော်ပြူဆရာတော်ပြူလို့ပဲတွန်းတယ်ဆိုငယ်နေနာမယမပြောက်တော့အဲ့ဒါကိုပဲဥစဉ်မပြူကတောင်းဝမ်းသာတဲ့ခုံယူတဲ့ကပီးကိုပြောင်းစရာမလိုဘူးကရှေ့ပြောင်းတော့လိုက်ပြီးပြီပဲငငယ်တော့အမဲရောင်းနဲ့ရောက်ခဲ့တဲ့မပြူးစတဲ့နာမည်ဟာအခုသီလသမာဓိပညာအရှင်းသိက္ခာနဲ့ဆေးရောင်လေးအဖြူရောင်လေးပြောင်းတော့တော့ဥပဇင်းမပြူးဖုံကြီးပြူးဆရာတော်ပြူးအာကုန်ရှိတယ်လေဘယ်နာမည်တော့မသုံးတော့ဥဇင်းပြူးတရားဟောကောင်းလာကြီးရဲ့တရားပြကောင်းလာကြီးရဲ့ဖုံကြီးပြူးတရားဟောကောင်းလာကြီးရဲ့တရားပြကောင်းလာကြီးရဲ့အနေတိုင်းကောင်းလာကြီးရဲ့နောက်တော့တော်တယ်သွားတပါးတဲ့အထုတ်ဘာကူမှမငဲတော့ဘူးနိဗ္ဗာန်တကူတည်းကိုသာဦးတည်ပြီးတော့နေရောညာရောတဲတဲမဲမဲကြိုးစားတယ်ဆူလဲတောင်းတယ်ဒီကောင်းမှုကြောင့်နိဗ္ဗာန်အမြန်ဆုံးရရပါလို့ဤနိဗ္ဗာန်မရောက်ဖြင့်ဘုရားတန်လျာမှာစောစောတုန်းကလိုအမိုက်အယူတော့ဖြင့်ဘယ်ဘဝမှမရောက်ပြရခြင်းဘယ်ဘဝမှမဖြစ်ပြရခြင်းတော့ကိုယ့်ကိုယ်ရောသူ့ကိုယ်ရောစိတ်ချမ်းသာအောင်စွမ်းဆောင်ပေးနိုင်တဲ့ပညာရှိသူတော်ကောင်းသာဖြစ်ပြီးတော့အများအကျိုးဆောင်ရွက်နိုင်ပါရစေသူများစီစဉ်ရအောင်လုပ်တဲ့အစဉ်မျိုးတော့မရောက်ပြရခြင်းတော့နိဗ္ဗာန်ဦးတည်ပြီးတော့ပွားများသွားလူအစ်စ်ဖြစ်သွားတယ်ပေါ့ဗျာစောစောကပူပေါ့ဗျာဒါလေးလေးလိုက်ဆိုကြမယ်နမလိမ္မာနမလိမ္မာယုတ်ခန္ဓာယုတ်ခန္ဓာနိနာတ္တခြေတိနိနာတ္တခြေတိနမလိမ္မာမနမ
ยุคกายะโมชะตัตตามิโมชะตัตตามินันเวมะอินันเวมะอิมยิญจีโยเภตันตะติโยเภตันตะตินันยิญจีมะนันยิญจีมะสิทธิยะโมชะฉันทามิโมชะฉันทามินันมะเลมะยุคคันธายุคคันธานินทาตฉิตินินทาตฉิตินันเลมะมะนันเลมะยุคกายะยุคกายะโมชะตัตตามิโมชะตัตตามินันเวมะอิมะยิญจีมะยิญจีโยเภตันตะตินันยิญจีมะสิเอยะมุจฉะฉันทามิมุจฉะฉันทามิแต่อย่างอเมโยปันเตลุบวะอะคุธรรมลั้นจองบ่มาโพตั้นตัวญิ่นติงกินยะดิที่ธรรมเสียตะตะลงต้องยะเมอะยาดิยาตะตะลงนี่มะกะบ่นิพพานอธิท้องนี่อะท่องได้ปาตองเลยเสร็จโจษาจะยะเมยาเจ้ามีเยรณาตุพอไล่ได้อาคมชวนเนญๆนิดๆไปจั่นโลเว้ยจั่นจินเนี่ยปกโกเนี่ยก็อเนกคคွဲโลจั่นจินเนี่ยจอกด้วยตมะก็ทีๆชะๆสนิทๆจะด้วยไล่ต่อมาอภูฏันเจ้ามีเยรณาโลป่วยตู้ได้เยรณาซิงวนตัวดาเยรณาผิดยอกตัวดาจำรู้โลบ่หลูอ่ะเลยเว้ยอะญุมันเนี่ยหลูหาซะๆอจุอะเพียงก้องดอกတရားဆောင်အပ်နဲ့မြင့်တင်ပြလိုက်တော့ဖိုးတန်လူလို့ဖြစ်တယ်ခါကြောင့်အခုကဖိုးတန်လူတွေဖြစ်နေကြပြီဒီအဖိုးတန်တဲ့ပုံစံဟာကြီးတယ်ဒီတစ်လုံးလည်းပါသွားအောင်လေ့ကျင့်ဖြေချအထောက်ကြဒါကြောင့်မမေ့မလျော့မပေါ့မဆဘဝအနှစ်ကောင်းမှုဆောင်အပ်တနေ့တစ်ချက်ရရှိတိုးပွားလာအောင်ကြိုးစားအထောက်နိုင်လွယ်ကြပါစေကုန်သတည်း